အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်းလေးရဲ့ lesson-5 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ် 4ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ် 4မှာဆိုရင်ကျောင်းတစ်ကျောင်းတွင်ဆရာမ64ယောက်ကျောင်းသူ1024ယောက်နဲ့ကျောင်းသား1536ယောက်ရှိလျင်နံပါတ်ကကြီးဆရာမအရေအတွက်နှင့်ကျောင်းသားကျောင်းသူအားလုံးအရေအတွက်အချို့လို့ပြောထားပါတယ်ဆရာမအရေအတွက်သည်64ပါကျောင်းသားကျောင်းသူအားလုံးလို့ပြောသည့်အတွက်ကျောင်းသူအရေအတွက်နှင့်ကျောင်းသားအရေအတွက်ကိုပေါင်းပြရမှာပဲဖြစ်ပါတယ်ကျောင်းသူကျောင်းသားအားလုံးဆရာတို့2560ရှိပါတယ်ဒါကိုဆရာတို့က simple form အရှင်းဆုံးပုံစံနဲ့ဖော်ပြပါမယ်64တလီ64ပါ64 40လီ2560ပဲဖြစ်ပါတယ်ထို့ကြောင့်ရရှိလာသောအချိုးကိုပြောပါဆိုရင် 1:40 ပဲဖြစ်ပါတယ်နံပါတ်ခါခွေကျောင်းသူအရေအတွက်နှင့်ကျောင်းသားကျောင်းသူအားလုံးအရေအတွက်ချိုးလို့ပြောထားပါတယ်ကျောင်းသူအရေအတွက်သည်1024ပါကျောင်းသားကျောင်းသူအားလုံးအရေအတွက်သည်2560ပဲဖြစ်ပါတယ်ထို့ကြောင့်1024:2560ပဲဖြစ်ပါတယ်ဒါကိုဆရာတို့က simple form အရှင်းဆုံးပုံစံနဲ့ဖော်ပြပါမယ်912နှစ်လီ1024ပဲဖြစ်ပါတယ်912လီ2560ပဲဖြစ်ပါတယ်ထို့ကြောင့်ရရှိလာသောအချိုးကိုပြောပါဆိုရင် 2:5 ပဲဖြစ်ပါတယ်နံပါတ်ကငယ်ဆရာမများဤအရေအတွက်သည်ကျောင်းသားများအရေအတွက်ဤအစပေါင်းညီမျှရှိသည်တို့ကိုရှာပါလို့ပြောထားပါတယ်ပေးထားသောမေးချက်ကနေဆရာတို့ equation ထုတ်ပါမယ်ဆရာမများဤအရေအတွက်တီလို့ပြောထားသည့်အတွက်တီညီမျှခြင်းမှာကျောင်းသားများအရေအတွက်ဤဆရာကကျောင်းသားကို student လို့ပေးလိုက်ပါမယ်ဤဆိုတာမြောက်ခြင်းမှာလိုချင်တာသည်အစကိုလိုချင်တာပဲဖြစ်ပါတယ်ထို့ကြောင့်အစဘလောက်ရှိလေသိခြင်းရင်ကျောင်းသားအရေအတွက်နဲ့တွားပြီးတော့စပေးလိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့အစကိုရရှိမှာပဲဖြစ်ပါတယ်ထို့ကြောင့်အစကိုလိုချင်ရင်ဆရာမများဤအရေအတွက်ကိုတီးကျောင်းသားများအရေအတွက်နဲ့စပေးလိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့အစကိုရရှိမှာပဲဖြစ်ပါတယ်ဆရာမအရေအတွက်သည်64ပါကျောင်းသားအရေအတွက်သည်1536ပဲဖြစ်ပါတယ်ကျောင်းသားအရေအတွက်ဤနေရာမှာ1536ကိုအစသွင်းလိုက်ပါပြီဒီမှာဆိုဆရာတို့ခြေပေးလို့ရပါတယ်64တလီပါ64 24လီပဲဖြစ်ပါတယ်ထို့ကြောင့်အစကိုပြောပါဆိုရင်1/24 စာပဲဖြစ်ပါတယ်ဆရာတို့အဖြေထုတ်တဲ့အခါမှာထို့ကြောင့်ဆရာမများဤအရေအတွက်သည်ကျောင်းသားများအရေအတွက်ဤ1/24 စာရှိပါသည်လို့ရေးပြလိုက်ရင်ရပါပြီဒီနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ် 4ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ